နောက်ဆက်ချက်2019ဘလုံးရာသည်ပြင်သစ်ဒီကူဝမ်မှတ်ပေးဝဲအဖွဲ့ဝဲကိုတောက်ချာနေမှာကစားခဲ့ပြီးတတိယချန်ပီယံ PSG နဲ့ဝဲရခဲ့ပါတယ်။တင်းငယ်လေးဘက်စတီးယားရဲ့အိမ်ကမှာကစားတဲ့ဒီပွဲမှာ PSG ဟာဘင်အဖာမော်တာဒီမာရီယာဘက်စတိုရီလူကတ်မိုရာရာဗီယိုနဲ့ဆုံခဲ့ပါတယ်။ဘလုံးပိုင်ဆိုင်မှုလည်း69ရာခိုင်နှုန်းတိရခဲ့ပြီးမြင်ခူရဖို့တော့အတော်ကြိုးစားခဲ့ရပါတယ်ဒုတိယပိုင်းပွဲချိန်93မိနစ်မှသာပြင်းထန်နောက်ခံကာဇာဝါကဂိုးတင်နိုင်လို့ PSG အတင်းတကူကုန်းရှိနေနိုင်ရခဲ့တာဖြစ်ကြောင်းရိုက်တာလေးမှာဖော်ပြထားပါတယ်ကျွန်တော်အောင်းဝင်ပါ